ခမင်ရကြောက်ဖြူခိုင်ပြည်သူစေယုံကြီးမှာစတမာလ29ရက်နေ့ကကိုဗစ် -19 လူနာအမျိုးသမီးကိုဝင်ဆောင်တယောက်ဟာမိဖွားခဲ့တယ်လို့စေယုံအုပ်ကြီးကပြောပါရ။ကြောက်ဖြူကကိုဝင်ဆောင်မိခင်တယောက်ဟာနေမကောင်းဖြစ်တဲ့အတွက်ခိုင်ပြည်သူစေယုံကြီးမှာတောင်းရောက်ပြသစဉ်တခွဲနမူနာရယူစစ်ဆေးခဲ့ရမှာကိုဗစ် -19 ရောဂါပိုးခုဆက်ခံထားရတယ်ဆိုတာကိုတွေ့ရှိခဲ့တာပါ။ကိုဗစ်ပိုးတွေ့ကိုဝင်ဆောင်အမျိုးသမီးဟာဆေးကုသမှုခံယူနိုင်ဖို့စေယုံទីတန်းဆောင်မှာရှိပြတဲ့နောက်မနေ့ညနေကကလေးမိဖွားခဲ့တာပါ။ လတ်ရှိချိန်မှာတော့မိခင်ရောကလေးပါကျန်းမာရေးကောင်းမွန်နေတယ်လို့ကြောက်ဖြူခရိုင်းပြည်သူဆိုင်ုံအုပ်ကြီးဒေါက်တာရဲလွင်မောင်ကပြောပါရတယ်။ကြောက်ဖြူမြို့မှာအော်ဂိုလာ၂၅ရနေကစပြီး COVID-19 ကုသဆက်ခံရတဲ့သူတွေရှိလာခဲ့တာဖြစ်ပြီးတဲ့နောက်နေစဉ်ရောဂါပိုးကုသဆက်ခံရတဲ့သူတွေဟာတဖြည်းဖြည်းတိုးတိုးလာနေပါဗျ။ COVID-19 ကုသဆက်ခံရသူအတ비လူနာဟာလဲ200ကျော်အထိရှိကရောဂါသက်သာလို့ဆေးရုံကဆင်းွက်ရရှိသူဟာလဲ100ကျော်ရှိတော့ပါပဲရှင်။